ကျွန်တော်တို့ရဲ့ရှာနေကိုကြည့်ချူအပ်ပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်များအတွက်ကျွန်တော်တို့ရဲ့ရှာနေမှာဒေဆောင်ပွားများနဲ့ဘဟုတုတ္တအကြောင်းအရာများကိုနေ့စဉ်တင်ဆက်ပေးနေပါတယ်ခင်ဗျာကျွန်တော်တို့ရဲ့ရှာနေကို like share subscribe မလုပ်ရသေးဘူးဆိုရင် like share subscribe ပူလုပ်ပြီးဘယ်နာကခေါင်းလောင်းလက်ကိုလည်းနှိပ်ထားခဲ့ဖို့တောင်းဆိုပါရစေခင်ဗျာ Yeah what's up guysအလုံးမင်္ဂလာပါပေါ့နော်ဒီညပြောစရာရောရှိတယ်အတိပေးစရာဒါလူထုနဲ့ဆိုင်တဲ့ကိစ္စတွေကိုကိုရောပြောစရာရှိလို့ပြောပြတာတည်ရမလားဆိုတော့ချီးမွမ်းစရာရှိတဲ့ဟာရောချီးမွမ်းရတယ်လို့အတိပေးစရာရှိတဲ့ဟာရောပေးရတာဒါရောတမိုင်းပေးတော်ဝင်လိုမျိုးဖြစ်နေတာကိုဆိုကိုရီအတွက်ကတတ်နိုင်တယ်လို့ပေါ့တည်တယ်မလားအခုဘာပဲပြောပြောဒီဘာသမဦးဆုံးပြောချင်တာချင်းညီအကိုတွေပေါ့တည်ရတဲ့မယ်ချင်းညီအကိုတွေကိုအဲဂုံယူပါတယ်အခုလိုမျိုးစိတ်တက်နဲ့ကိုခြေတော့ကိုရက်တီပြီးတော့ကိုရဲ့ရေမှန်းချက်အတိုင်းကိုတွားပါနေပေါင်းများစွာကြာပြီးကိုပြောပြီးခဏခဏပြောပြီးအရင်တော့တော့လူမျိုးစုတွေကကိုတွေသူတို့လက်ခံနိုင်တဲ့အနေအထားနဲ့လက်မခံနိုင်တဲ့အနေအထားဆိုတဲ့ဟာရောရှိတာကိုကိုကပြောပြီးဗမာတမတော်ဘာကြောင့်အင်အားကြီးတာလဲကရင်နေကချင်းနေဘလောက်ပဲတိုက်ဗမာတမတော်ဟာဘာကြောင့်မို့ပို့ပြီးတော့ကြီးထွားလာပြီးတော့လုံးချင်းတို့လုံးနိုင်တယ်ဆိုတဲ့နေရာမှာနံပါတ်1ဗမာလူထုကရောသူ့ကိုကြားကံပေးတယ်အဲ့တလို့ပဲတိုင်းရင်းသားဖြစ်တဲ့ဒီမြန်မာနိုင်ငံမှာချင်းပြည်နယ်တို့ရခိုင်ပြည်နယ်တို့ဆိုတဲ့ဟာကိုအစီအရေးဆုံးပြည်နယ်လုံးပိုင်ခွင့်အနေဆုံးဆိုတဲ့ဟာကိုဖန်တီးတာတဲ့အခါမှာအဲ့ဒီကထွက်လာတဲ့အရွယ်ရောက်တဲ့လူမှန်သမျှယောက်ျားမှန်သမျှအားလုံးဟာစစ်တပ်ထဲကိုဝင်မဟုတ်ရင်ရေးလို့ရင်လို့အဲ့နှစ်ခုထဲကတစ်ခုခုဝင်မှပဲပုံမှန်တာကိုပုံခေါက်တာမန်တဲ့အနေအထားကိုလုတ်ထားတဲ့အခါမှာနေပေါင်းများဆိုတော့ဗမာအတမတော်အဲမှာဝင်ကြတာတပြွတ်ပြွတ်ဒါပေမဲ့ဗမာအတမတော်အဲမှာကိုရီတိုင်းရင်းသားတွေဝင်နေပြီးတော့ဗမာစစ်သားအနေနဲ့တောက်ဗမာအတမတော် BIA စစ်သားအနေနဲ့တွားပြီးတော့ရက်တည်ပေမဲ့မင်းရဲ့အနာဂတ်မင်းရဲ့ရှေ့ရအလားလားလုံးဝပျောက်ဆုံးသွားတာကိုရဲ့လူမျိုးအတွက်ရောမကောင်းဘူးကိုအတွက်ရောကိုရဲ့မိသားစုကိုရဲ့ generation အတွက်ပါမကောင်းဘူးဆိုတဲ့ဟာကိုနောက်ပိုင်းရခိုင်တွေကပထမဦးဆုံးတတိထားမိတော့လားရခိုင်တွေကဒါကိုနားလေသွားတဲ့ခါမှာဗမာတမတော်ကနေထွက်ခွာလာတဲ့ပြီးရင်တော်လန်ရေးလူလတ်ရေးရအောင်ကိုယူရမယ်ဆိုတဲ့စိတ်သက်နဲ့ပြန်ပြီးတော့ဒီတော်လန်ရေးစိတ်သက်နဲ့တိုင်းပြည်ဆိုတဲ့ဟာကိုတည်ဆောက်ယူမယ်ဆိုတဲ့စိတ်သက်နဲ့ရှင်းတန်လိုက်လာတဲ့ခါမှာအခုရခိုင်တွေကပြိုတိုင်းကြိုက်တဲ့နင်းစီကဖြစ်သွားတာ။နောက်တစ်ချက်ကဘာလဲဆိုတော့အခုချင်းနေမင်းတို့ဥစားမအားလာကြီးကိုချင်းသူရေကောင်းပဲပေးခဲ့တည်တဲ့တိုင်ပဲဗမာတမတော်မှာချင်းလူမျိုးတွေအများဆုံးတိုင်းရင်သားထဲမှာနေပေမဲ့အခုလိုမျိုးဆိုရင်မင်းချင်းလူမျိုးတွေအပေါ်မှာမဆာမနာဟိုကသူမီးနဲ့ပဲပြင်းနေတာကိုရောကြည့်နေတာသူမင်းနဲ့တိုက်တဲ့ဟာကိုမင်းဟာစကီတွေနဲ့အတေဘုံကျတာမင်းတို့ချင်းတွေရဲ့နေမြေဒေသအနေအထားလေတကယ်တော့လူလိုက်ချင်းနဲ့စိတ်ချင်းနိုင်ငံဆိုတဲ့ဟာဖြစ်တည်လာတဲ့လာချင်းနဲ့စိတ်သက်ရှိရင်လေဗမာတမတော်ကလေမင်းတို့ချင်းလူမျိုးတွေကိုဘလို့တိုက်တိုက်မနိုင်ဘူးဘာကြောင့်လဲဆိုတော့နေမြေအနေအထားကတခြားပြည်နယ်တွေထက်သူကဆေးဆလို့ကြမ်းတမ်းတာမင်းချေးချင်းတက်လို့မရတာချင်းပြည်နယ်မှာတကက်ချင်းတောင်တန်းဒေသတွေကမင်းလေရင်ပြန်နေတင်နဲ့လာဖို့အတွက်တောင်မှအင်းမတမခက်ခဲတာအခုကြည့်ပါလားမင်းသူမင်းနဲ့ပဲဆော်တာသူမင်းနဲ့ပဲပြန်ခံတိုက်ပြီးမှဟိုမှာဗမာစစ်ခွေးတွေကမင်းအတုံးလျုံခံရတာအဲ့ဒါကိုကြည့်ချင်းအားဖြင့်ချင်းလူမျိုးတွေ you guys has to be wake up မင်းတို့ကလည်းဟိုစား노ထဖို့အချိန်တမ်းပြီဒီနေ့မင်းတို့သူရေကောင်းပေးနေတဲ့လူကမင်းတို့ပြန်ဆော်တာပဲဒါကြောင့်မင်းတို့တတိအတိရှိကြတော့ဒါကြောင့်အခုချင်းလူမျိုးတွေတော်လန်ရေးဆလာတယ်တော်လန်ရေးအစသူမီးကားတဲ့ကချင်ကရောနေပေါင်းလွန်ခဲ့တဲ့နေပေါင်း60
ကြော်တော့မှာကချင်းလူငယ်တွေလူကြီးတွေဒီလိုပဲရရတူမီလောက်နဲ့စပြီးတော်လာရေလုတ်ခဲ့တာဒီနေ့ကချင်းတမတော်ဆိုတဲ့ဟာ KIA ကချင်း Army ကြီးကသူ့မှာ institution အနေနဲ့သူရက်တည်သွားနိုင်တယ်ပြီးလက်နက်ကင်ပြီးတော့တော်လာရေလုတ်မဲ့အဖွဲ့ပေါင်းများစွာရောမွေးထုတ်ပေးနိုင်တဲ့အနေထားတိုင်းပြည်သားမရအသေးပေမဲ့သူ့မှာဖွဲ့စည်းပုံကိုနဲ့တိုင်းပြည်ကိုအချိန်မျိုးအုပ်ချုပ်နိုင်တဲ့ဆွမ်းအားရှိတဲ့တမတော်ကြီးတစ်ခုဖြစ်နေပြီ။ဒါဆိုအခုချင်းနေအခုမှစလား။ဟိုးသူမီးနဲ့အားမငယ်နဲ့တည်တယ်မလား။သူမီးရဲ့နောက်မှာဘဇူကာတွေထွက်လာလိမ့်မယ်။စက်တနကြီးတွေလာလိမ့်မယ်။လေရင်ပြည့်တဲ့တနကြီးတွေလာလိမ့်မယ်။အတိအစိတ်သက်ပဲအရေးကြီးတာ။အခုလိုမျိုးတည်တဲ့အတိုင်းပဲနိုင်ငံရေးမှာအချောင်းခိုးမယ်။တိုင်းနဲ့ပြည်နယ်ခွဲတန်းချင်းနေကဘာကြောင့်မို့ပင်လုံစာချုပ်ကိုချုပ်ဆိုဖို့တော့ဝင်လာတာလဲဆိုတဲ့ဟာကိုတမိုင်းကိုပြန်လန်ကြည့်တဲ့ခါမှာသူကဘူအောင်ဆိုင်ဂျင်းကောင်ရဲ့ပြောစကားကိုသူကတော်တော်သဘောကျတာကချင်းတကြဗမာတကြဆိုတော့ဟာငါတို့ချင်းနေကဘာမှမရှိဘူးဒါပေမဲ့အောင်ဆိုင်ပြောနေတယ်တိုင်းရင်းသားတွေအားလုံးကိုတကြစီဝဲမယ်ဗမာတကြကချင်းတကြဆိုတော့ငါတို့ရောဘာပဲပြောခွဲတန်းယူတဲ့ခါမှာကြံနေတဲ့တန်ရာဇာတာပေါ်ကျွေဝနေတဲ့တခြားတိုင်းဒေသဒေသတွေနဲ့အတူတကွငါတို့ဟာတကြပ်ဝေစုရမယ်ဆိုတဲ့အခါမှာနိုင်ငံရေးဝေစုလို့ချင်တော့ပြည်လုံးဘက်ကဝင်လာတာဟုတ်ဒါပေမဲ့ဒီအချိန်မှာမင်းတို့ငါတို့ဝေစုကောင်းကောင်းမရခဲ့ဘူးဂတိတစ္ဆာတွေဖျက်ခဲ့တယ်အများကြီးစ조사ခဲ့ဘူးပါလေဒါကြောင့်ချင်းတွေကရောအခုအချိန်မှာလုံရမဲ့တာဝန်ကမင်းတို့ချင်းလူမျိုးတွေလူမြောက်ဖို့အဲ့တော့မင်းတို့ချင်းကောင်းဆောင်တွေရရောပညာတတ်တွေတော်တော်များများထွက်လာတယ်မြန်မာနိုင်ငံမှာတိုင်းရင်းသားတွေမှာဒီ PhD ဒေါက်တာတို့ဘာတို့ဆိုတဲ့ဟာအများဆုံးရတဲ့လူမျိုးကရောချင်းလူမျိုးတွေပဲဒါပေမဲ့ခက်တာကဘလောက်ပဲပညာတတ်တဘလောက်ပဲနိုင်ငံတကာကိုရောက်နေပြီမဲ့ငါတို့ချင်းလူမျိုးတွေကိုယ်ပိုင်တည်တံ့ဖြစ်ရမယ်ဆိုတဲ့အဲ့ဒီစိတ်တက်အခြေခံနဲ့စိတ်တက်ကပါမလာတဲ့အခါမှာဒါကြောင့်အုတ်ရိုးရိုးကြောက်ရိုးရိုးလိုက်လို့ရတဲ့အခါမှာနောက်ဆုံးအထောင်းခံရတာဒါပေမဲ့ဒီနေ့ဒီအချိန်မှာချင်းလူမျိုးတွေတူမီကင်ပြီးတော့စပြီးတော့နိုင်ငံတကာကမ္ဘာနိုင်ငံကြီးမှာချင်းလူမျိုးတွေဟာအများဆုံးရှိနေတယ်ပညာတတ်တွေရှိတယ်ငွေကြီးကျိုးဝချမ်းသာတဲ့လူမျိုးတွေလူတွေတော်တော်များများရှိပေမဲ့ဒီနေ့ဒီအချိန်မှာတော်လန်ရေးကိုတူမီကနေပြန်ပြီးတော့စတာကိုမြင်ချင်းအဖြစ်ဒါကတော်လန်ရေးစိတ်သက်ကိုစပြီးဆိုတာကိုကိုရီးယားအခုကအဲပြောမစောချီးကျူးတယ်မင်းတို့လို့ပါငါပြောပြီးသားကိုပိုင်ဆိုတဲ့ဟာဖြစ်တည်လာဖို့အတွက်ကိုရရှိကိုရဲ့ right အတွက်ကိုရဲ့ကံကြမ္မာကိုကိုဖန်တီးပိုင်ခွင့်ဆိုတဲ့နေရာမှာမင်းဗာမင်းဒူးလေးပဲနဲ့ပဲတိုက်တိုက်တူမီနဲ့ပဲတိုက်တိုက်ဒီလမ်းလားလောက်လေးကောင်းနေပဲတိုက်တိုက်ဒါမိရဲ့လူလတ်မှုအတွက်မင်းတိုက်တဲ့ဆိုတဲ့နေရာမှာကိုရီးယားထောက်ခံရမှာပဲအားပေးတယ်ဒါပေမဲ့ကိုကခဏခဏပြောပြပြကိုကိုဖိနှိပ်ချုပ်ချယ်ထားတဲ့လူမျိုးကြီးဝါဒတွေရဲ့စနစ်ကြီးရှင်းတမ်းပြီးရှင်းတမ်းဖို့အတွက်ကိုကလက်နက်ကင်ပြီးအားပေးနေရတယ်ဆိုရင်တော့အဲ့ဒါအဆောက်အုံမကြောက်အဲ့ဒါအဆောက်ယူလို့ခေါ်တာကိုကအဲ့ဒါပဲနားလေလားတိရမလားမိမမိအင်အားဘလောက်ပဲနေနေမင်းဟာမင်းဘာမှမရှိနေပါစေမင်းရဲ့နိုင်ငံကိုမင်းချစ်တယ်မင်းရဲ့နိုင်ငံကိုမင်းလူမြောက်ခြင်းနဲ့စိတ်တတ်နဲ့မင်းဟာတိုက်ပွဲဝင်နေတယ်ဆိုရင်မင်းဟာသူရဲကောင်းပဲအဲ့ဒါအင်မတမအရေးကြီးတာသူများစီကိုတွားပြီးတော့သူများကိုယ်အုပ်ချုပ်တဲ့လူမျိုးတွေရဲ့မညီမျှမှုသူတို့ရဲ့တပါတီစနစ်လူမျိုးတစ်ခုကြီးပဲတနိုင်ငံလုံးကိုချုပ်လွမ်းချုံမယ်ချုပ်ကြိုင်မယ်ဆိုတဲ့ဝါဒီမှာမင်းတို့ငါတို့ဟာအသက်သွေးချွေးတွေတွားပြီးတော့ပေးဆက်တယ်ဆိုတော့ဒီကနေ့ဒါကမင်းရဲ့လမ်းစီဟာမားနေပြီဘယ်တော့အခါမှမင်းတို့ငါတို့လွတ်လပ်မှာမဟုတ်တယောင်းကိုပိုင်လွတ်လပ်ခွင့်အတွက်လုံးချမှာထောက်ခံတယ်ဒီထက်ပိုပြီးတော့ရောဆက်ပြောစရာတွေအများကြီးရှိတယ်အခုဒီညပထမဦးဆုံးပမာဏအနေနဲ့ကိုကမင်းတို့ချင်းလူမျိုးတွေရဲ့တူမီတော်လိုင်းရေးကိုအားပေးတယ်ဆက်ပြီးတော့ချက်
မင်းတို့နောက်မှာမဟာမိတ်ကြီးဆိုတဲ့တိုင်းရင်းသားမဟာမိတ်ဆိုတာမင်းတို့နောက်မှာအမြဲတမ်းယက်တည်ပေးတယ်တိုင်းရင်းသားမဟာမိတ်ဆိုတဲ့အတိတ်ပေကစစ်ကြုံဘဝနဲ့လွတ်မြောက်ပြီးတော့ကိုယ်ပိုင်ပြတ်ထန်းခွင့်ကိုယ်ပိုင်တည်တံ့ဆိုတဲ့ဟာကိုရရှိပြီးတော့ကိုယ့်ရဲ့ကံကြမ္မာကိုကိုယ်လွတ်လပ်စွာဖန်တီးဖို့အတွက်လုံးဆောင်လာတဲ့အရာမန္တမြလူမျိုးစုမန္တမြအားလုံးပေါ်မှာမမမမယက်တည်နေတာကိုမဟာမိတ်တိုင်းရင်းသားမဟာမိတ်လို့ခေါ်တာအဲ့တော့ကျွန်မခုချင်းလူမျိုးတွေမင်းတပ်အုပ်စုတွေပေါ့သိတယ်မလားသူမီးပဲကင်ပြီးတော့မင်းတို့စိတ်လေမနေနဲ့ဒါအစပဲရှိသေးတယ်နောက်ထပ်ပို့ပြီးတော့ကြီးကျယ်တဲ့လိုင်းလုံးကြီးနဲ့မင်းတို့ရဲ့ချင်းနိုင်ငံဖြစ်လာဖို့အတွက်မင်းတို့ဒီနေ့ဒီအချိန်မှာတေးတေးချာချာစဉ်းစားပြီးတော့တေးတေးချာချာဆုံးဖြတ်ဖို့အချိန်ပဲဒါကြောင့်ပညာရှင်ဖြစ်တဲ့လူတွေကရောဒီနေ့ဒီအချိန်မှာမင်းတို့စဉ်းစားကြည့်ဗမာတမတော်ထဲမှာရှိနေတဲ့ချင်းလူမျိုးတွေမင်းတို့စဉ်းစားတော့မင်းတို့ဟာဗမာတမတော်ထဲမှာဘလောက်ပဲအသက်ပေးပေးဘလောက်အထီးပဲမင်းတို့ကောင်တွေပါဝင်နေပါစေအချင်းတရင်မင်းတို့လူမျိုးအဲ့ဒီမင်းတို့ပါဝင်နေတဲ့တမတော်ကပြန်တတ်တယ်ဆိုတော့မြင်းမင်းမထားနော်ဒါကြောင့်ဗမာတမတော်ထဲမှာနေနေတဲ့ချင်းတွေမင်းတို့နှုတ်ထွက်ကြမင်းတို့ထွက်ကြမင်းတို့ချင်းနိုင်ငံပြန်လေတည်ဆောက်ဖို့အတွက်မင်းတို့ကောင်တွေအခုအချိန်ကနေစပြီးတော့မင်းတို့တိုင်ပင်ကြလုံးကြပါโทนี่ละกองเว้ยดอกตาซ้าๆหลูမျိုးสไลม์เลียมูหลูမျိုးมิ้นโนเยอตวยขอเลยยอมิ้นโนเปลี่ยนติเนดีเฉยมางารุหลูမျိုးลุเหมี่ยวยินตะชาหลูမျိုးฤทธิ์อะตั่วงารุเสร็จพี่တော့บลูลุ่นနိုင်เว้ยโซเรหาโกมิ้นโนซินซาบาอาลุงลุอาลุงอะตั่วโซเรหาโกตั๊วซินซาพี่กูအေးပေါ့နဲ့ဖားကောက်တယ်လို့တော့မလုပ်ကြနဲ့ရှင်းရှင်းလေးပဲအခုရခိုင်နေရဲ့လုံဆောင်ချက်ကိုနောက်တစ်ခုကတော့ရခိုင်ကြီးကိုတည်းအေးအေးတွေကိုရောပြန်ပြီးတော့နောက်တစ်ချက်ကတော့ဂျေဇုတည်စကားပြောချင်တာအခုကချင်ပြည်နယ်မှာဆစ်ဖြစ်နေတာအလောဘုံဆိုတော့အဲ့ဒီတောင်းကမ်းမှာဗမာတမတော်အနေယာကြီးပိုင်းကိုအကြအရှုံးများတာအသေးအပြောက်ဆိုမြင်ထောင်ကနိုင်းတော်ရှိတယ်အဲ့ဒီအဲမှာမှရခိုင်အေးအေးကြီးကိုတည်းရောကျွန်တော်တို့ကိုရီးယား KIA ရေးပေါ်နေတဲ့အတူအကြီးအကျယ်စစ်စင်ရဲ့လုံးတဲ့ theme အင်မတမအာတုံခွန်ဆိုင်ပါဝင်နေတဲ့အတွက်ကြောင့်မို့ဂျေဇုတင်တယ်နော်ဒါကိုမဟာမိတ်စိတ်သက်လို့ခေါ်တာဒါကိုညီအောင်စိတ်သက်ဘာကြောင့်လဲဆိုကိုတိုင်းပြည်ကိုရဲ့လူမျိုးလူမျိုးချင်းတယ်လို့တခြားကိုနဲ့အမြဲတမ်းဒွန်တွဲနေတဲ့တခြားလူမျိုးတွေရဲ့လူမျိုးမှုအတွက်ရောအမြဲတမ်းပါဝင်နေတယ်ဆိုတဲ့ဟာကဒါအင်မတမမွန်မြတ်တဲ့ဒီမဟာမိတ်စိတ်တကွာဒါတော့ရခိုင်နေကပြောကိုအရင်တော့ပြောခဲ့ဘူးတာပဲပြိုတိုင်းကြိုက်တဲ့နင်းစီခိုင်ဖြစ်လာတာဗမာတမတော်နဲ့မတူညီတဲ့အချက်ကဗမာတမတော်ကတိုင်းရင်းသားမန္တမြအားလုံးကိုသူတိုက်တယ်စစ်မျက်နှာအားလုံးကိုဖွင့်တယ်ကရင်ကိုရောဖွင့်တယ်ကချင်ကိုရောဖွင့်တယ်ရှမ်းကိုရောဖွင့်တယ်ရှိသမျှတိုင်းရင်းသားတွေအားလုံးကိုဖွင့်တဲ့အပြင်အခုဗမာအချင်းချင်းတောင်သူကစစ်မျက်နှာဖွင့်နေတဲ့အနေသားဒါမဲ့ရခိုင်တွေရဲ့အေအေတွေရဲ့စစ်မျက်နှာဖွင့်ပုံကဗမာတမ်တော်နဲ့ဆန့်ကျင်ပဲရခိုင်မှာရောသူစစ်စင်ရေလုပ်ပြီးပြီအခုကချင်မှာဆိုရောအေအေစစ်သားတွေပါဝင်တယ်ကရင်မှာရောအေအေတွေပါဝင်တာပဲရှမ်းပြည်မြောက်ပိုင်းရှမ်းပြည်မှာရောကရင်အေအေတွေကမဟာမိတ်စိတ်သားအနေနဲ့နေအားတကားမှာကနေတိုင်းရင်းသားတွေလက်နက်ကင်ပြီးတော့တော်လာနေတဲ့တိုင်းရင်းသားမန္တမြအုပ်စုထဲမှာပါပြီးတော့ဗမာတမ်တော်စစ်မျက်နှာဖွင့်နေတာတောင်းအောင်လှုပ်ဆောင်ချက်ကကွာလာဂျေဇုတင်တယ်